စချောက်ကလည်းပစတိဘောလူကကြီးရှာရကျန်ပန်ကြီးပစင်လည်းလက်ဆက်ပြီးကူကားတာဖြစ်တယ်။ဒါကြောင့်မလို့ပထမပိုင်းဒီပြုတ်ပြပိုင်းဖြစ်တာဘောလူကတန်းကြီးကြီးရှာရတာဖြစ်တဲ့အကြောင်းကိုသက်သေခံပြတာ။ဒါကြောင့်စာရေးပုံနဲ့ပတ်သက်ပြီးတော့ကြီးရှာရဒီကြီးရှာရကျန်တဲ့ရေးသားပြုတ်တော့သူဖြစ်တဲ့အကြောင်းကျွန်တော်တို့တာဝန်ဝင်စရာရှိကြောင်းကတ္တံဒရတာအတိပ္ပိချင်းရဲ့ရှိတိခန်းဆောင်မှာလူတဦးကလူ messages မပူပြီးတဲ့ကျန်ဖြစ်နေစရာကျွန်တော်တို့သိရှိလာဖြစ်တယ်။ပြီးရင်နံပါတ်3အချက်မှာကျတော့ခေရှာရကျန်ပိုင်ခရစ်တော်ဆာလံကျန်ပါလို့တို့တမန်အောင်ကျန်ဥပ္ပါခရစ်တော်အကြောင်းအရာရဆုံးပါဝင်ကျန်ကျန်ဖြစ်တယ်။ပြီးရင်အဲ့လိုအမျိုးဆုံးပါဝင်တဲ့ကျန်ဖြစ်တဲ့အတွက်ကြောင့်ခေရှာရကခရစ်တော်ကိုသူစုတဲ့တော့ပြုတ်တဲ့အခါမှာဒီညဝါချင်းချင်းရှင်းရှင်းလင်းလင်းတို့ပေါ်ပြနိုင်ခဲ့တယ်။ဆိုတော့ဒီဘယ်လိုပြောမလဲဆိုတော့ဓမ္မတိကျန်စာရေးဆရာများလည်းအမတန်ပါစီတူဖြစ်တယ်။ဓမ္မတိကျန်စာရေးဆရာများဒီသခင်ယေရှုခရစ်တော်ကိုဒီမျက်မြင်ကိုတွေ့တွေ့ပြီးတော့မှသူ့အကြောင်းအရာကိုရေးသားကြတာကျူနီလကောင်းတဲ့ရှေရှာရပြီသခင်ယေရှုကိုမြင့်မြင့်ကိုတွေ့မြင့်တွေ့တကယ်သူရှင်းရှင်းလင်းလင်းသခင်ယေရှုရဲ့အကြောင်းကိုပေါ်ပြလာခဲ့တဲ့စကားတူတယ်ဆရာဓမ္မတိဆိုင်စကားများတော့မကားပါစီတူတယ်ဓမ္မဟောကြားတဲ့ကားပေါ်ပြပြီးပြီးရင်ကျွန်တော်ရက်ဆက်ပြီးမှကြည့်မယ်ဆိုရင်ဒီအောက်ကဒီပြထားတဲ့ကျမ်းချက်ဒီကိုဓမ္မတိကျမ်းနဲ့ပိုင်းစီစီချင်တယ်အလုံးပိုင်းစီကြပါလို့ဒီကနေ့တိုင်ချင်တယ်ပြထားတဲ့ကျမ်းပိုင်းကဒီရှီရှာရပါလေပရိုဖက်ကျူဒီအရာဓမ္မတိကျမ်းကဘယ်လိုပြဆိုဖို့ရှိလဲဆိုတဲ့အထိုင်ခံချက်ဖြစ်တယ်ဒီအရာများဒီကျူတော်ရဲ့ဆက်ဆိုင်တဲ့ပရိုဖက်ကျမ်းကလည်းတောင်းပြီးပြဆိုဖို့ကျမ်းချက်များဖြစ်တယ်ဒါကြောင့်ဒီဥပမာအခန်းကြီးကိုအငယ်၁၄အငယ်၁၄ပါကျွန်တော်တို့ပြရပါမယ်ဆိုရင်သခင်ယေရှုနဲ့ပတ်သက်ပြီးတော့အပြုပညာကလည်းတောင်းလို့ရတယ်။ကြောင်းသူတိပေါ်ပြတာတွေကမတိကျတာဒီမှာတဲ့အခန်းကြီးတစ်ပတ်လို့မဆက်ပြတာပြဆိုလို့ရှိပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့တော့ပဲပြထားတဲ့ချက်ချက်ကိုဖတ်ရှုစီချင်တယ်။ဟုတ်ပြီ။ဒီဓမ္မဟောင်းကျမ်းကိုခရစ်တော်ပထမအကြိမ်တွာလာခြင်းပရောဖက်ပြုချက်300ကျော်ပါရှိတယ်။ဒီမှာဟောင်းကျမ်းဥပမာခရစ်တော်ပထမအကြိမ်ခရစ်တော်ပထမအကြိမ်တွာလာရမယ့်အကြောင်းပရောဖက်ပြုချက်များစွာ300ကျော်ပါရှိတယ်။ဒီဆိုင်ရကျမ်းစာများများစွာတည်ဆောက်တာဘုရားကိုတခုရှိတယ်။ဒါကြောင့်မလို့ဒီဆက်လက်ပြီးတော့မှအောက်ကပြထားတဲ့ကျမ်းချက်ဒီသခင်ယေရှုခရစ်တော်ပထမအကြိမ်မဟုတ်တော့ပဲနဲ့ဒုတိယအကြိမ်ပြန်ကြွလာရမယ်အကြောင်းကိုပေါ်ဖက်ပြထားတဲ့ကျမ်းချက်ဖြစ်တယ်။အကြောင်းလို့အာလုံးလေးပါစီချင်တယ်။ဒုတိယအကြိမ်ကြွလာခြင်းတွင်ပြဆိုတာဒီရှာရည်ဒီစီရပေါ်ဖက်ပြချက်ရတာအကြိမ်တွေဒီတွေစက်တင်အငယ်ဒီကံခြားစားဖြစ်ဒီကျမ်းချက်တွေကိုအလုံးကြည့်စီချင်တယ်။ဆက်သွားရအောင်ဒီရှာရဒီရှာရကျွန်တော်ကမှပတ်မှုဘဟုကျန်ပိုက်ဖြစ်တဲ့အရာရှိတယ်။ဒီကောင်မှအဓိကကျတဲ့ကျန်ပိုက်ရှိတယ်။အဲ့ဒါပါလို့ဆိုတော့အခန်းကြီး50အခန်းကြီးဒါဒုတိယပိုင်းပါဖြစ်တယ်။အခန်းကြီး50ကနေ66ကျားပါရှိတယ်။ဒီအခန်းကြီး50 70ကနေ70 70ကျိုးပတ်ဘူးကျန်ပိုက်ဖြစ်တဲ့အပတ်ထားပါ။ဒီနေရာမှာဘယ်အကြောင်းအရာပါအကြောင်းအရာဒီပေါ်ပြတယ်ဆိုရင်ဖြာရတာဘုဇောတကဇစ်ဘုဇောချင်းအရာတကိမဲ့ဆက်နယ်မှုဒီဆက်နယ်တဲ့အခါမှာဒီဓမ္မဟောင်းကျမ်းမှာဒီမှာမှာဒီအတူပြည့်ရှိတဲ့ဘုဇောချင်းကြောင့်အလုံးစုံဖြစ်ရှာတာဒီကျမ်းချက်ငါဆက်ွေဒီဆက်ပုံကငါတို့ဒီဆက်ွေချာတာဒီစုံပေါ်ပြတာဖြစ်တယ်အချင်းမဆက်တဲ့အငယ်ဆက်တော့ကလည်းဆက်လာကြည့်ရတာပါစိတ်မလို့အကျိုးမျိုးဆက်စုတဲ့မြေရှိရာစုတောင်းတူပေါ်ပြတယ်
ဒီနံပါတ်ကိုဘာလာတော့ရတိကံတော့ကြည့်တဲ့အခါမှာဘောစီပြဇာတ်ကကျွန်တော်တို့တွေ့ရတယ်လားတော့ဒီလေးတန်း6ဆက်ကြည့်တဲ့အခါမှာကျွန်တော်ဘာတွေ့ရတယ်လဲဆိုတော့ဒီနေတချင်းပြဇာတ်ကကျွန်တော်တို့တွေ့ရတယ်။ဒီအတွက်ရန်ဝင်းစီပေါ်မင်းကြီးစီတဲ့အဖြစ်ချင်းဇစ်ပြဇာတ်တော့ပြီးရင်ငါတော့အဲ့ကောင်ကနေကြည့်တဲ့အခါမှာဒီအပိပိယဇစ်တော့အချာလာပေါ်ပြတာလေဒီမှာကလို့ခန့်ချင်လာစတော့ဒီပစက်ကနေစနစ်ကိုကြည့်တဲ့အခါမှာလေအပိရဲ့အကျိုးကြောင့်အပိခံချင်ဒုစရိဒုစရတာကျွန်တော်ပြောတာဆရာဒီဇစ်ဒုစရချင်လာလို့ကျွန်တော်တို့ဒီချက်ချက်ကလူရှိရာဖြစ်တယ်မတတာတာဒီချက်တွေအချက်အချက်ဖြစ်တယ်ဟာပထစစ်တွေစက်ဒီရမှာချိန်လဲဆိုလို့ပြရှာရပြီးဘက်ကူချက်အချင်းချင်းကျွန်တော်စက်ပြမှာဒီချက်တော့ဖြစ်တယ်နံပါတ်1ဒီရှင်ရပေါ်ပြည့်တဲ့အခါမှာသူအသက်ရှင်နေတဲ့အခြေအတော်ပဲပါပြည့်စုံမှုရှိတယ်ပေါ်ပြည့်ချက်များစွာရှိတယ်အတူတူအဖြစ်အသက်ရှင်သူအသက်ရှင်နေစဉ်အတွင်းမှာပြည့်စုံလာတဲ့သူရဲ့ပေါ်ပြည့်ချက်များနံပါတ်1အရှိရနဲ့ပြည့်စုံရဲ့ဒီမြောက်ပိုင်းနိုင်ငံကနေယူဒာကိုကျူးကျော်လာတာဖြစ်တယ်ဂျန်တက်ပြူလာကျူလာကိုဖြစ်တဲ့အကြောင်းပြရှာရတာပေါ့ဒီကျူထားတာဖြစ်တာဒီနဲ့အဲ့ဒီရန်သက်ကျူမှုကံကျူတော်မှုကံဘုရားသခင်ကယူတာဒီကိုပြပြရတဲ့အကြောင်းအကြီးခွန်အမြဲလေးဆက်ချဆက်တူပြရမှာဒီရတယ်ဘာတူရဲ့အသက်ရှင်နေတဲ့အခြေအတော်အခြေကာလကတကယ်သူပေါ်ဖက်ကျူထားတဲ့အတိုင်းပြည့်စုံလာစွာတော်တော်ပြရတယ်ဒီကျူတော်လာတဲ့ဒီစီရီယန်ရဲ့ဒီစရဲပေါ်ပိုင်းနိုင်ငံအားစုတွေအရှိရိကကိုအရှိရိကဒီကနေလာရောက်ပြောမှာဖြစ်စီရမယ်အကြောင်းခရယတိနာခရယမယ်အကြောင်းအရှိရိဒီအားဖြစ်ရတဲ့ပြတ်တာပြရမယ်အကြောင်းဒီရှာရကပေါ်ပြတ်တာလည်းတက်ကိစ္စလာတယ်ပြီးရင်အရှိရိဒီကိုလည်းပဲဒီအားလောက်ပိုင်းမှာယူဒပြည်ကိုလာရောက်ပြောင်းလာကျူးကျော်လာတဲ့အကြောင်းပေါ်ထွက်ပြီးပေါ်ပြီးထားတယ်သူအသက်ရှင်နေတဲ့အခြေအတော်ပဲတကယ်ဖြစ်စံတာတကယ်ကျူးကျော်ဒါပေမဲ့ဒီကျူးကျော်ဖို့ကံလေဂျေရုဆလင်မြို့တော်ကိုတရားတစ်ခုပေါ်ပေါ်ဖြစ်တဲ့အကြောင်းကိုဒီစာကကျူးကျော်ပေါ်ပြီးထားတယ်တကယ်တရားတစ်ခုကသူအသက်ရှင်နေတဲ့အခြေအတော်ကာလကတကယ်ဖြစ်ပျက်သွားတယ်တကယ်မြို့တော်ကိုတရားတစ်ခုကျေးဇူးတင်ပါတယ်ဒီစနာဖြစ်တယ်ဘာသာမှာကြာတော့ဒါမောပါနဲ့သုံးခုအတွင်းအရှိဒီအရှိလူကြီးစီရင်ခြင်းကိုခံရတယ်မောပါဒီပြောတော့မောအသုံးခုအတွင်းပါလို့ပဲသုံးခုအတွင်းမှာအရှိဒီကဒီတန်ခတ်လို့ဒီကျူတော်လာလို့ဒီအကြောင်းအရာသူတင်ပေါ်ပြတာပြီးယူဂျီပီတူပီယာစတဲ့ဖြစ်ဒါအရှိဒီကသိပ္ပယလို့ကြောက်တော့ပြထားတယ်။ပြီးအောက်ပြဖြစ်စီချင်တာလည်းအကြောင်းပြင်းထဲဖြစ်စီရမယ့်အကြောင်းပြီးရင်ဒီစကိရဲ့အတ္တတာဒါယူရရှိမယ်။ဒီဖြစ်စကိဖြစ်စကိရသူ့အတ္တဒီဆင်ငါပြည့်ပြတဲ့ခင်ဆက်လက်ပြတော့တက်တန်ပြီးရမယ်အကြောင်းဒီအကြောင်းအရာကိုပြထားတာပြထားတယ်ပြီးရင်လည်းဆုံးသွားဒီအရှိရာဒီဟာဆိုဖြစ်တဲ့ခင်ရဲ့ပြည်တော်စီရင်ခြင်းခံရတယ်ဒီအကြောင်းအရာတွေအားလုံးပေါ်ပြဖြစ်ခဲ့တယ်တကယ်သူအသက်ရှင်နေတဲ့အခြေအတော်အတွင်းမှာတကယ်ပြည့်စုံတယ်ဒီနံပါတ်1မှာကြတော့သူအတ္တတာတော့သူတည်ပြီးနောက်ပိုင်းမှာသူပေါ်ပြဖြစ်ခဲ့တဲ့အရာများပြည့်စုံတာလေအချက်တွေဖြစ်တယ်သူ profit ပြုခဲ့တယ်သူအသက်ရှင်နေတဲ့အခြေအနေမှာပြည့်စုံမှုရှိတယ်လို့သူဒီလိုပိုင်းမှာပြည့်စုံတာပဲသူရဲ့ profit ဖြစ်ချင်တယ်ဒါအဲ့ဒါပါလို့ဆိုတော့ဒီဘာဘလုံတို့ကဒီယူဒာပြည်ဖြစ်ဒီဒီဘာဘလုံကြီးကလာရောက်တော့မှသင်ပိုက်သွားမယ်ပြီးရင်လူမျိုးတော်ဒီလူရလူမျိုးရကျုံအဖြစ်ပေါ်ဆောင်ချေခံရတဲ့အကြောင်း profit ဖြစ်တယ်ဒါသူအသက်ဒီဒီနောက်ပိုင်းမှာတကယ်အလိုဖြစ်တဲ့ပြဿနာပေါ်ပ
바벨론 이 파시안 빌린키 때 후루가니 이 언약의 어쩌고 언약의 어쩌고 그들 보고 그때 전체들이 이사를 이사를 세트를 만들어 놨었는데 이 바벨론 내에 강화 패스 진행하려고 저 이인 파시안 빌린키 때 후루 파시안 유니언 오브 인디아 리티 비엔리 생활 탄지구나 법약하게 비인 메당마 바타야의 책을 바라게 이 파션 베인 피드 구루의 안맹 아피 바보노디가니 땡과데 주미야 이 파션 베인 구루의 안맹 아피 변에 들어마 몇몇 변화가 이 제리스는 변화야 먼저 이 소페 주주 피타 피드 비인 뚜루 변에 들어마 좀 이 아자오야리 이샤야가 도로 평택 비카라 키드 도 아테타 뚜디비노 파이마 타케레 피피에타로 피소마리스라 도로 비카 비인 나바시차 마자로 에도 타와 캐시친 비인 타키니 수트리토 무이포아 체 뚜야 아테타 시에 두카 비친 타미야 체 비인 강빈두 테토아 체 치니아 체 마사 아피엔 이 히치스야 요한의 아자오야 때문에 이샤야가 보고 있다네 두디비나 파이마 때문에 있어요. 넘버 3 어째 맞아요. 또 뜻이니 내 체마네 내 피소도 무시고 두디비나 파이마네 피소도 무시고 제쿠 체티 피소도 무시고 안나가 그게 두디비나 마포가 퓨타데 아자야네 시바기. 그러나 말이 됐으면 비단지 가라. 또 어땠다가 뜻이 미래 지금과 이비노 바이바 이제 꾸준히 피했다는 시기 하나 뺏고 지금이 있어 피해 비단 지방 치료를 치 비는 아미그도 스포 비의 아티가타 혹시 치 미니 서로 비의 아야기 조금 더 하시잖아 하나 뺏 ပြေဆုံးလာတာဖြစ်တယ်။တချို့ဒီကတော့အသက်ရှင်နေတဲ့အချိန်မှာပြေဆုံးတယ်။တချို့ဒီပြေနောက်ပိုင်းမှာပြေဆုံးလို့ရှိပါတယ်။သူနည်းလည်းကောင်းတယ်။ပြေဆုံးလာမဲ့ ဒီနောက်တရားချင်းဒီမြန်မာပြည်ကအမှန်ဆိုဣတရီလလူကြီးကအေကုတ္တုံဘုရားကနေတဲ့ပြည်မှာဆန္ဒပြုဝင်တဲ့အခါမှာယောရှုယောရှုအသက်ယောရှုခေတ်လွယ်မှာဣတရီလလူမျိုးတော်ကြီးဒီဟာနဲ့ပဲလုံးပန်းပြေမှာလိုက်ဆိုင်တယ်။တန်တရားလို့ဘုရားသခင်ကသူ့ပုံကံနဲ့ပြည်ရင်ဘုရားသခင်က ပုံကံနဲ့သူ့လူမျိုးတွေကိုတန်ခတ်တယ်။လက်ဆုံးမှာကျတော့သူ့လူမျိုးတွေကတော့ပြန်ပြတဲ့အခါမှာဘုရားကပြန်လို့ပြောတော့ကဲဒီပြန်လို့ထူတာ။ဆိုတော့ဣရှာယကလည်းလူမျိုးတော်ကိုယ်ကံတော်ကိုအဖြစ်ရှိတော်မူတဲ့အဖြစ်ဒါကြောင့်မို့ဘုရားသခင်ရဲ့တန်ခတ်ခြင်းမဆတ်ခြင်းခံရတကယ်လို့တော့ရလို့ရှိရင်ပြန်လို့ထူတာချင်းဒီလိုချင်းပြန်သူချင်းရရှိခံစားဖြစ်တဲ့အကြောင်း ယုဒအတူစကားကိုရှိတာဖြစ်တယ်။သူရဲ့လူဒုရလူမျိုးပြည်သူရဲ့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 လူမျိုးပြည်သူရဲ
ချင်းပတ်တယ်။အဲ့ဒါမှဖြစ်တဲ့ကြောင့်ဒီရှာရတာဒီလိုမျိုးပြဿနာထားတဲ့ဆီမံခန့်ခွဲမှုဒီဆက်လက်ပြီးတော့မှလက်ပတ်လာတာဒီရှာရကြံခွင့်မှာကျွန်တော်တို့ပုဂ္ဂိုလ်များစွာပြုလုပ်တယ်အဲ့ဒီပုဂ္ဂိုလ်များစွာကျွန်တော်တို့သိရှိရတဲ့ပုဂ္ဂိုလ်ရဲ့
去香叶发达，有没有提出来？是不能满意的。香叶讲的嘛，去香叶啥意思？不一样嘞。前面说干嘛好？我分了第三个古籍当中，他提出来说的不一样。所以，像每个人都做不一样的，第二个经验，不要不信，你不要不信。我讲嘛，某些某些他第二个经验，face to face。不也能照顾不顾你不照顾不喜欢你但你那地的话就好给你讲你一直进来是可以包容的上的病你这句话是你们的这个地方你要也不用讲你要不愿意被讲的话你遇到那个人的招当我看到有你这个不愿意帮别人包容不要也不用注意力，你怎么对？多少人了？他的注意力不行。这个，我按路按年月月把，注意力的疲倦，去想要把那个啊，注意力、努力、特别是那个努力，去想要的，印度的所有都给阿卡，阿卡，这样的情况，咱们没得可能找不到人。当到的皮肤太紧，是吧？那个你前嘛，肚皮可能没有把细菌干啥的，是吧？你现在他的感觉肚皮高个皮肤，肚皮的高个肚皮嘛，他的高个那皮肤，所以话大没有那细的，一般没有把那干嘛啊？这个细的那么，等毕业干这么多，后边的那么多，你比如我们都没考驾的时候就不一样你当然要验了那个啊你先驾驶感情可能都没必要的比如啊马哈谢拉的 FASPA 感情是不是都拿这样的地方是吧那我拿面撇点面的都考察的都不预测你的该毕业干这么多，你考遍的，那么一批。后面那个人好像一几个年人，一天皮啊，有一个包，第二天再就是你都看到三天的人，其中一个男的，我以前他天都不发的男生，他没有去发的，你想呀，也进下的办法，起不来。很难，不只是单词，所有的事情都会分开。单向盘的多分的物品。那么你们阿卡把所有多的物品，就拿阿点，你拿多钱了？第二个点都是少的部分，少少的。那么你可能是零百块的，其实这样也可能有问题的，就拿新的物品。所有的物品都不大。这是第二个家伙，第二个地方。毕竟这两年能把东南亚市场，这两年不一样了。第二个进步空间到底是哪个地方？根据地理构造和当地的环境，三大是吧？三大当中，东南亚是比较重要的，但是呢，其实杜耶啊，杜耶，不能单单只能说你想要建设嘛，还是胜利的嘛，最强的嘛。当你过度压力了，你压不了度压气了，压力多到我们压瘫了，压瘫了，阿弥陀佛，都培养给我，压力啥子皮，度也不能打打，压啥子皮，好，度也一般的单人接触，因为那个你把。他那可以，他去东方的人，去那设计馆，那设计馆去嘛，去嘛，去嘛。起码在那种八九月的时候，就是那有些师傅给啊，都主办开的那边，别的企业搞不的嘛，八九月那边都有些那批师傅。你不过来就那就不一样了，毕竟上上班去了，或者他的他看也大了，还是的。其实给他去都是差。第二个建议，就是你们不给你做啊，就这比喻，就这比喻不灵活啊，适当不了，
ရှင်ဘုရင်ဖြစ်ပြီးဘုရားသခင်ဒီလေရှင်ဘုရင်အသက်ကိုစင်လာပေးတတ်တာဒီအဇကီယာဒီနော်ဒီဂျူဒာရှင်ဘုရင်ဆက်တော့ရောက်ရောက်တော့ဂျူဒာရှင်ဘုရင်ကြီးဖြစ်တယ်ဒီဘုရားကြီးတော်ဘုရင်ဖြစ်တယ်နောက်ဆုံးတော့သူပြစ်မှားတဲ့ဒါပြင်းနဲ့ဘုရားသခင်ကိုဆုတောင်းတဲ့အခါမှာသူ့ဆုတောင်းချက်ဘုရားနာမ်ရောက်တော့သူ့ရဲ့အသက်ဒီစင်နာကိတက်တန်ဒီကိအစူဂျူဒာရှင်ဒီကိဖြစ်တယ်။ဒီချင်းစရာကြောင့်အာတိဝိစနာကိုပြရတယ်။တောဘိုင်းဖြစ်ကြည့်တော့ဒီတော့တော့ဒီစူဂျူဒာအရှိရှာရတာဖြစ်တယ်။ဆရာတော်မတိချန်စားတာလို့ပြောလို့ဒီစူရှိတာ။ဒီချင်းစရာကြောင့်အခုဒီဂျူဒာကတက်တန်ဒီကိတို့ဒီရှိရာရှိပြီးဖြစ်တယ်။ဒီရှိရာကိုလမ်းဆူဒီဆိုင်ရပ်ဆက်ဆက်ပါခုအမြင်ရတဲ့အာဆောရှယ်မီဒီယာဖြစ်တယ်သူရဲ့ပုံစံမှုအောက်မှာကျင့်ကြံနေတဲ့ပြည်သူ့လူလူမျိုးများလူရင်းချမ်းသာတဲ့ရရှိတာဖြစ်တယ်လူရင်းချမ်းသာတဲ့ရရှိတဲ့အားလားတချို့ကလူမျိုးတွေပြည်သူ့လူလူကျူတာအစားအသောက်တွေပြန်လာတာအဲ့ဒီဣရှာယရဲ့တုစကားကိုအခုချုပ်လို့ကျွန်တော်ပြောပြမယ်ချင်တယ်။ဣရှာယဒီကဒီယုဒအားသူ၏မိုက်မင်းကိုပုံကတည်းကတရီးပုံကတို့ခရတကျူသူတိပါတဲ့အချက်တွေသူရဲ့မိုက်မင်းသူရဲ့ပုံကချက်တွေဒီဣရှာယကရေရေနဲ့ပတ်သက်ပြီးတော့ဖြစ်တဲ့အခြေအနေတွေဒီဆက်ရှိကလေးစဉ်းစားသူဒါဒနာပါလို့တိုင်းတပါးသားတွေနဲ့မဟာမိတ်ဘုရားပါ။အဲချုပ်တူရှင်းတူတို့ကိုပြောတဲ့ကိစ္စကိုထောက်ပြပြတော့မာယူနဲ့ခရီးချုပ်တူရှင်းတူကိုပြောတာ။ဘုရားနာကြတဲ့ခရီးတခင်ရှုတော်မူတဲ့သူလူမျိုးတော်ကြီးကဒီအတိမကြီးတဲ့စပိလူကိုဆိုပြီးတော့ရှာရတာ။ဘယ်ဆိုတော့ခရီးတခင်ရှိတော့ဒီလိုမျိုးတွေအပြည့်အစုံနဲ့စတင်နေတယ်ဒီချာဒီချာရပါတယ်စပလို့ဒီတုံးကြည့်ပြတာဒီမျိုးတွေပြင်ပြတယ်ခရီးတခင်ဒီလိုမျိုးကိုပြတာဒီဖြစ်လို့ဒီကိုသူတို့ပါဒနာပါဒနာကရှင်မြန်မာရေးဖြစ်စီချေတယ်ဆိုတော့ပုံပြတော့ဒီလိုမျိုးဒီအခြေမှာတိုင်းတပါတာရအားဖြင့်ပြန်ထပ်ရတယ်ဆိုဒီချာရပါဒီစုံနာပြရမှာပြဋိပာဌိကဒီဘုရားသခင်ဒီမောရှိယောစုဒီတာသူ့မဟုတ်ပေါ်လို့ဒီပုခာတကယ်ဒီရှာရဆရာဘုရားသခင်ဘာဖြစ်ရှာရပို့ခေါ်တာလားဘယ်လိုရှိပါလဲဆိုတော့ဒီပါဒီအပေါ်မှာဘုရားသခင်ကမောရှိယောစုဒီတာစာဒီပေါ်လို့စာဒီလိုပို့ခေါ်ဒီဘုရားသခင်ကခေါ်ပေးရစုံတာဒီခေါ်ပါတာဟုတ်ပြီစေဘုရားမှာအကြီးချပူရှာရရတဲ့တာကိုချက်ပြီးဒီခေါ်တဲ့အခါမှာဒီလိုစူပါကျွန်တော်ဒီလိုပတ်စက်ကလာတာဒီရှာရရအတွေ့အကြုံတကယ်တော့တန်ပြီးအတွေ့အကြုံဒီရှာရရဒီလိုအားလုံးဒီလိုချက်တာဘိမ့်ပါရှိဒီစူပါဆက်စပ်ပါလို့ပြောတယ်စူပါဒီစူပါဂျုံတူခါရောပြန်ပူလာနေတယ်ဟုတ်ပေါ့ပေါ့ချိန်ခါလာဖြစ်ဒီစူပါကချိန်ခါလာဒီရှာရရဲ့တက်တာကိုအခုမှတ်တိကျင့်ကြည့်ချက်လာမိုက်ကဝင်လာရှိပြီးဆန်းချီချောက်ကျွန်တော်ဒီခြေခံပြတော့အခြေခံတော့တာဖြစ်တယ်ဆန်းချီချောက်အရင်ကကျွန်တော်ကြည့်တယ်လာမိုက်ကဝင်လာရှိပြီးဒီရှာရမှုပန်ထက်ဆရာလာမိုက်အမင်္ဂလာရှိပြီးလာသူဤဘူးတော်ကြည့်ကြတာဘယ်တစ်ခေတ်ဥတ္တဆင်ချင်းတရားရှိပြည့်စင်ချင်းဖြာစားချက်တပည့်တော်တိုင်းရဲ့တပည့်တော်တိုင်းရဲ့အတွေ့အကြုံဖြစ်တဲ့လူကျွန်တော်ပြောဆက်တာကျွန်တော်ပြောပါတယ်။ဒီလိုဒီရတဲ့ခင်ရဲ့တန်ဆင်ချင်းတန်ဆင်ချင်းတရားရှိပါကျွန်တော်တို့ကကျွန်တော်တို့ဖြစ်ရှိတဲ့ပုဂ္ဂိုလ်များဖြစ်ရှာရတဲ့အဖြစ်ကိုမှတ်တာသူကဲ့သို့သောမှတ်တာရှိဘူးတာဖြစ်။ဘယ်မှာဖြစ်ဖို့ချင်းမိမိတို့ကတန်ဆင်ဘုရားပြောတဲ့ဆရာကအကျိုးမေးဒီမှာဒီအောက်မှာရှိဒီရှာရက်ကဒီ
ရားသခင်ကတကယ်ခေါ်တဲ့အခါမှာငါတော်ကပြတ်တာဒီမှာလုံနိုင်တယ်ဆိုတော့မိမိကိုယ်ကိုယ်လေးညှို့ဝါကြတဲ့ပုဂ္ဂိုလ်ကလည်းဆက်ဆံနေတယ်ဒီရှာရခေါ်တဲ့အခါမှာဒီလိုဖြစ်တယ်ဒါလည်းဒီလိုမလုံနိုင်သူဝန်ခံတယ်ညင်ညူတော့အကောင်ရှိတယ်ပုဂ္ဂိုလ်ဖြစ်တဲ့အကြောင်းဒီရှာရနေပြောဒါဘုရားတခင်ရှိမှတယ်ဝန်ခံချက်ဖြစ်တယ်但是都下半身的如果我们会做假模型工作活跃的话呢就在十八期这样做假就没有办法但是都比较大的地方那么多人那么大的人那么多人上的地方我们也要用用的地区区那个地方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 你想要把你的但是就因为地面地心里我看你那位日本国家一堆土皮都不在家里但是是是但是我看这样看到那时候大家三个方便的方法一堆人都怕你一堆土皮来给我们一下压压那看不到一堆的土皮你是但是地面所以但是地面哎呀你所以你有多难看把你都读你都不读过看的看的都不想把设计看的看都不能用来用的但是我对过过去这样去看但是但是必须得闹白了不能忘了七百一十五年了出一个问题这样七百一这样读十分钟这个故事的话你有东西抓了你要的给你要命东西带来的事抓了你要的给你要命你要找你要命你要去查查你的东西你要去查你想要不要的给你把你的后面的我们但是逼的人但是逼逼到办法你想要也动点钱我们细的人是吧结果就是他去查查就是你去查이분한사실천부르기입니다성과가피는이분한사실천부르기입니다하루연필자로